ကျမစာတင်ရတာကိုမြန်လို့ပါတယ်ပျော်လဲပျော်ပါတယ်ဒါပေမဲ့တီမတရားတဲ့စနစ်အောက်မှာတော့ကျမရဲ့အသက်ဗီနာတွေကိုအသုံးမချခြင်းမူကျမကတော့စီရီယံအနေနဲ့ပဲဆက်ပြီးရက်တည်သွားမှာစစ်တွေမျိုးရဲ့နနကင်းအနောက်တောင်ကနေတိုက်ခတ်လာတဲ့လေပြင်းလေညင်းလေးကြောင့်ဖေဖော်ဝါရီလရဲ့နနကင်းကိုအေးမြလို့နေသေးပါတယ်။ဆီယမဒေါ်တုခင်တယောက်အစိုးရဝန်ထမ်းအင်အားရဲ့ဗရဲပေါက်နီးမှာရက်လို့နေရင်ဝေးလံလာတဲ့ကောင်းငင်မြင်းကြီးကိုငင်းမောလို့နေမိပါတယ်။သူမရဲ့လက်ထဲမှာတော့မဆလာနဲ့တင်းပြန့်နေတဲ့ဟင်းအိုးလေးကိုကင်လို့ထားပါတယ်။ဒါပေမဲ့သူမရဲ့စိတ်အာရုံတွေကတော့အဲ့ဒီဟင်းအိုးထက်ကိုပို့ပြီးတော့လေးလံလို့နေပါတယ်။ဦးနိုင်ရဲ့ခမင်းသားလို့ရပြီ။သူမရဲ့ခေါ်တန်ကအိမ်ခန်းလေးတွင်းမှာတိုးတိုးညင်းညင်းပဲ့တင်လို့တက်သွားပါတယ်။အခန်းထောင်ဂရင်ဘေးမှာယူနီဖောင်းကိုတက်တက်ရရဝတ်ဆင်နေတဲ့သူမရဲ့ခင်မွန်းဖြစ်သူကိုနိုင်ကတော့သူမကိုတစ်ချက်ကလေးမှတောင်လက်မကြည့်ပဲသူ့ယူနီဖောင်းကိုပဲဝတ်ဆင်နေပါတယ်။သူတို့နှစ်ဦးကြားကဆက်ဆံရေးဟာ2021အာနာမသိမ့်မီကလေးကဘာသာရေးနဲ့တွေးခေါ်မတူညီတာတွေကြောင့်အချောင်းထနေခဲ့တာအချိန်အတော်ကြာခဲ့ပါပြီ။သူခင်ဟာစစ်တွေတက်တန်းကျောင်းကအထက်တန်းပြကျောင်းဆရာမတူဖြစ်ပါတယ်။သူမဟာအစ္စလမ်ဘာသာဝင်တူဖြစ်ပေမဲ့ကျောင်းသားတွေအပေါ်ထားရှိတဲ့စေတနာကတော့ဘာသာလူမျိုးမခွဲခြားပဲတင် जा ပေးနေသူတူလည်းဖြစ်ပါတယ်။သူမရဲ့ခင်မွန်းဖြစ်သူကိုနိုင်ကတော့တပ်မတော်သားတူဖြစ်ပြီးအမိန့်နဲ့အာဏာကိုသာရှေ့တန်းတင်သူတူဖြစ်ပါတယ်။မင်းဒီနေ့ကျောင်းသွားရင်တတိထားမြို့ထဲမှာစူစူပူပူတွေဖြစ်နေတယ်လို့ကြားတယ်။ကိုနိုင်ရဲ့အတန်ကအမိန်ပေးတယ်နဲ့ပို့ပြီးတူနေပါတယ်။သူခင်ဟာထမင်းပွဲကိုပြင်ဆင်နေရင်တပ်ပြင်းတစ်ချက်ကိုအသာအရာချလိုက်မိပါတော့တယ်။ကျောင်းသားတွေအားလုံးလမ်းပေါ်ထွက်နေတာပဲကိုနိုင်။ကျမလေးသူတို့ဘက်ကရက်တည်ပေးခြင်းနဲ့။သူခင်ကိုနိုင်ရဲ့ငေါက်တန်ကြောင့်ဗကန်ခွက်ရောက်တန်တွေတော့တိတ်ဆိတ်သွားတယ်လို့ခံစားလိုက်ရပါတယ်။မင်းကအစိုးရဝန်ထမ်းငါးသားစစ်သားမင်းလုပ်တဲ့အလုပ်ကငါရဲ့ယာတူးနဲ့ဂုံသိက္ခာကိုထိကိုက်စေမျိုးဆိုတာကိုမမေ့နဲ့မင်းရဲ့ဘာသာရေးနောက်ခံနေတဲ့ငါရဲ့ကလန်းတွေဖိတ်နေတာလုံလောက်ပြီအဲ့ဒီစကားကသူခင်ရဲ့နှလုံးသားကိုဓာတ်နဲ့မှုန်းလိုက်တယ်လို့ခံစားသွားစေရပါတယ်အိမ်တော်ရေးတစ်ခုမှာချစ်ချင်းမေတ္တာတဲ့နိုင်ငံရေးနဲ့ပတ်ဝန်းကျင်အမြင်ကသာပိုကြီးနေတာကတော့ဝမ်းနည်းစရာပါပဲအဲ့ဒီနေ့ကစစ်တေမျိုးရဲ့လမ်းမတွေပေါ်မှာစံနာပြကြွေးကြော်တန်းတွေဖုံးလွှမ်းလို့နေပါတယ်သူခင်ကျောင်းကိုရောက်သွားတဲ့အခါမှာလဲကျောင်းသားတွေရဲ့မျက်ဝန်းတွေထဲမှာပျော်လင်းချက်တွေကိုမြင်တွေ့လိုက်ရပါတယ်။အဲ့ဒီမျက်ဝန်းတွေကပဲသူမကိုဆုံးဖြတ်ချက်တစ်ခုချမှတ်ဖို့တွန်းအားတစ်ခုဖြစ်စေလိုက်တာပါ။ညနေပိုင်းအိမ်ပြန်ရောက်တဲ့အခါမှာတော့အိမ်မှာအသက်စောင့်ကြိုနေတဲ့သူကသူမရဲ့ရောက်ကတိဖြစ်သူဥပရှင်ပဲဖြစ်ပါတယ်။ဥပရှင်ဟာဘာသာရေးမတူတာကြောင့်သူခင်ကိုအစကတည်းကမကြည်ပြူခဲ့သူတူလည်းဖြစ်ပါတယ်။နေเจ้าမှာဘာတွေလုပ်နေလဲဆိုတာငါတို့ကုန်သိတယ်။ကိုနိုင်ကိုဒုက္ခမပေးတဲ့နဲ့နေ့ကြောင့်ငါသားတက်ထဲမှာမျက်နှာငရမဆိုရင်တော့စကားမဆုံးသေးခင်မှာပဲကိုနိုင်ဟာအိမ်ထဲကိုဒေါသတကြီးနဲ့ဝင်လာပါတယ်။သူ့ရဲ့မျက်နှာကတော့ဒေါသကြောင့်หนีမြန်းလို့နေပါတယ်။သူခင်နေနာမည်က CDN လုံးမဲ့သူတွေစီရင်ထဲမှာပါနေလို့သတင်းထွက်နေတယ်။အဲ့ဒါတကယ်ပဲလား။သူခင်ကသူ့လက်ထက်ကစာအုပ်တွေကိုကြစ်ကြစ်ပေါအောင်စုပ်ကင်ထားလိုက်ပါတယ်။သူမရဲ့ဘဝသူမရဲ့အတန်မွေးဝမ်းကြောင်းနဲ့သူမရဲ့မိသားစုအားလုံးကဒဇစီပြိုကွဲတော့မဲ့အခြေအနေကိုစိုက်ရောက်နေပြီဖြစ်တယ်လို့သူမကောင်းကောင်းကြီးနားလည်လိုက်ပါပြီ။ဒါပေမဲ့သူမရဲ့နှလုံးသားထဲမှာတော့ဖြစ်ပေါ်နေတဲ့အတန်ကရှင်းလင်းလို့နေပါတယ်။ကျမဖန်တာကိုပဲလုပ်မှာပါကိုနိုင်။အဲ့ဒီနေ့ညဟာစစ်တွေမျိုးရဲ့အေဂျင့်လေးရှိတဲ့ညနေခင်းရဲ့နောက်ဆုံးညဖြစ်ခဲ့ရုံတော်မကသူခင်ရဲ့အိမ်တော်ရေးပြိုကွဲမဲ့နေတန်းလဲဖြစ်လို့နေပါတော့တယ်။ဒီနေ့ဟာဆိုရင်ဆီယာမတူခင်စီရီယံလောက်လာတာ14ရက်နီးပါး15ရက်ထဲကိုရောက်လို့လာပါပြီ။ကျောင်းကနေအချိန်ချင်းဖုံးဆက်ပြီးအလုပ်ပြန်ဆင်းဖို့ပြောဆိုကြပေမဲ့တူခင်ကတော့စီရီယံအနေနဲ့ပဲဆက်ပြီးတိုက်ပွဲဝင်နေပါတယ်။16ရက်နေ့မှာတော့မနက်စောစောမြည်လာတဲ့ဖုန်းတန်ကြောင့်ဖုန်းစကရင်ကိုကြည့်လိုက်တော့စီရီယံမလုပ်ထားတဲ့ကျောင်းကစီနီယာကျောင်းဆရာမဒေါ်မြင့်မြင့်အေးရဲ့နာမည်ကိုတူခင်တွေ့လိုက်ရပါတယ်။ဟယ်လိုဆီယာမပြောပါ။ဆီယာမနဲ့လူက
မိကိုကြောင်းဦးကြီးကဆက်သွယ်ခိုင်းလို့မိဒီနေ့မှကြောင်းမလာရင်စီရီယန်စီရင်တဲ့ကိုထည့်လိုက်တော့မယ်တဲ့မိကအခုမှလူငယ်ပဲရှိပါသေးတယ်လေရှေ့ရေးကိုစဉ်းစားစမ်းပါအခုအလုပ်ပြန်မစင်းရင်မိရဲ့ဝန်တန်းဘွားကဒီတင်ပြီးသွားမှာနောက်ပြီးရေးယောက်ျားကလည်းတက်ကလေမိကြောင့်သူပါအေးအေးယူခံရလိမ့်မယ် ဒေါ်မြင့်မြင့်ရဲ့စကလုံးတိုင်းဟာချိန်ချောက်မှုနဲ့ဖြောင်းပြမှုကြားမှာလှည့်ပတ်လို့နေပါတယ်။တူတူခင်ကတော့တပ်ပြင်းကိုအသားရချရင်ပြက်ပြက်တသားပဲပြန်ပြောလိုက်ပါတယ် ကျမစာတင်ရတာကိုမြန်လို့ပါတယ်ပျော်လဲပျော်ပါတယ်ဒါပေမဲ့တီမတရားတဲ့စနစ်အောင်မှာတော့ကျမရဲ့အသက်ဗီနာတွေကိုအသုံးမချခြင်းမူကျမကတော့စီရီယံအနေနဲ့ပဲဆက်ပြီးရက်တည်သွားမှာ အေးပါအဲ့ဒါတော့နီးတဘောပဲငါကနီးဖို့ကောင်းတယ်လို့အကြံပေးတာ ။အဲ့ဒီလိုပြောဆိုပြီးဒေါ်မြင့်မြင့်အေးတယောက်ဖုံးချသွားပါတော့တယ်။နောက်နေ့မှာတော့စီရီယန်စည်ရင်တွေလူမှုကွန်ရက်နဲ့ကျောင်းရဲ့ကြောင်ညာဘုတ်တွေမှာပြန့်နှံ့လို့လာခဲ့ပါပြီ။အဲ့ဒီစည်ရင်ထဲမှာဒေါ်တူတူခင်အထက်တန်းပြဆိုတဲ့နာမည်ကတော့ထိတ်ဆုံးမှာနေရာယူလို့နေပါတယ်။စီရီယန်စင်းကြောင်းဘာမှမသိသေးတဲ့တူတူခင်တယောက်မနှက်စာစားဖို့လမ်းထိပ်မှာမွေးငါဝယ်ပြီးပြန်လာအိမ်ခန်းဝရောက်ရုံရှိပါသေးတယ်။ဧကန်းအလယ်မှာခင်မုန်းဖြစ်သူကိုနိုင်တယောက်သူ့ဖုန်းကိုကြစ်ကြစ်ပေါအောင်စုပ်ကင်ထားပြီးခေါင်းငိုက်ဆိုင်ကျနေတာကိုတွေ့လိုက်ရပါတယ်။တူတူခင်စိတ်ထဲမှာတော့အခြေအနေတစ်ခုတော့တင်းမာနေပြီဆိုတာသိလို့နေပါတယ် တူတူခင်တဲ့ရင်ဌာနချုပ်ကအခုပဲဖုံးဆက်တယ်နင်းကိုအလုံးပြန်ဝင်ခိုင်းဖို့ငါ့ကိုနောက်ဆုံးသတိပေးချက်ထုတ်လိုက်ပြီနင်းမပြန်ရင်ငါ့ကိုအချုပ်ထဲထင့်မိတဲ့ ။ကိုနိုင်ရဲ့အတန်ကတုံရီနေပါတယ်။ဒါပေမဲ့အဲ့ဒီတုံရီမှုကကြောက်ရွံ့တာထက်ဒေါသကြောင့်ဖြစ်နေတယ်ဆိုတာအထင်သာပေါ်နေပါတယ် နင်းနာမိမချစ်နေကကူကမတော့အမှားတစ်ခုပဲအခုတော့နင်းကြောင့်ငါဘွားပါကြက်ရတော့မယ် ။တူတူခင်ကိုနိုင်ကိုပြန်ပြောစရာစကားရှာမတွေ့တော့ပါ။ခုလိုချိန်မျိုးမှာသူမရဲ့ခင်မောဟာသူမကိုကာကွယ်ပေးနေရမယ့်စားစနစ်ရဲ့လက်ကင်တုပ်အဖြစ်ပြောင်းလဲသွားခဲ့ပါပြီ။အဲ့ဒီနေ့ညမှာပဲသူမဟာအဝတ်အစားအနှဲငယ်နဲ့သူမအမြန်နှုံးဆုံးစာအုပ်တချို့ကိုထုတ်ပိုးလိုက်ပါတယ်။အဲ့ဒီနောက်ခင်မုန်းဖြစ်သူကိုနိုင်ကို ကျမဒီမှာစစ်နေရင်ကိုနိုင်တဲ့အနေရရှိတယ်ကျမလည်းအဖမ်းခံရနိုင်တယ်ကျမအမေတို့ရွာကိုခဏသွားနေလိုက်မယ်ကလေးတွေနဲ့မတွေ့ရတာလည်းအတော့ကြာနေပြီ ကိုနိုင်ကတော့သူမကိုမတားဆီးပဲတုံနှိပါဝေတိတ်တိတ်ဆိတ်ဆိတ်သာနေပါတယ်။နောက်တနေ့မနေ့စောစောမှာတော့တူတူခင်ဟာသူမရဲ့အထုပ်ပိုးတွေပြင်ဆင်ပြီးအိမ်ကထွက်ကအိမ်တကားကိုပိတ်လိုက်ချိန်မှာကြားလိုက်ရတာကတော့ကိုနိုင်ရဲ့ဖန်ခွက်ကိုတကားစီလှမ်းပစ်လိုက်တဲ့အတန်ကဖြစ်ပါတော့တယ်။မောင်မဲနေတဲ့စစ်တွေမျိုးရဲ့လမ်းမထက်မှာတူတူခင်တယောက်အငှားကားတစ်စီးနဲ့အဝေးပြေးကားဂိတ်ကိုထွက်ခွာလို့လာခဲ့ပါတယ်။ဒါပေမဲ့သူမရဲ့နှလုံးသားထဲမှာတော့မိခင်ဖြစ်သူနဲ့ကလေးနှစ်ယောက်အတွက်ပူပန်လို့နေပါတယ်။သူမအနေနဲ့မိဘအိမ်မှာသွားနေမယ်ဆိုရင်လည်းစစ်တပ်ကလိုက်လံနှောက်ယှက်မှာကိုသူမကောင်းကောင်းကြီးသိနေပါတယ်။သူမကိုသူမဘယ်သွားနေရရင်ကောင်းမလဲလို့စဉ်းစားနေတော့ ဘယ်ကိတ်ကိုမောင်းပေးရမလဲဆရာမ ကားဆရာရဲ့အမင်းကိုသူမချက်ချင်းအပြေပေးဖို့စောင့်နေခဲ့ပါတယ်။သူမဟာအမိမြေမှာပဲနေစရာနေရာမရှိတော့တဲ့ဒုက္ခတွေတူဖြစ်မှန်းမသိဖြစ်လို့သွားခဲ့ရပါပြီ။နောက်ဆုံးမှာတော့သူမဟာပညာရေးကောလိပ်တက်ခဲ့စဉ်ကဘော်ဒါဆောင်မှာနေထိုင်ခဲ့ရတာကိုသတိရမိသွားပါတယ်။ဒါကြောင့်သူမရန်ကုန်ကိုပဲသွားဖို့ဆုံးဖြတ်ချက်ချလိုက်ပါတော့တယ်။ ရန်ကုန်မြို့လှိုင်မြို့နယ်ထဲမှာရှိတဲ့အိမ်ခန်းချင်းချင်းလေးထဲမှာတူတူခင်တယောက်တည်းဖြတ်တန်းနေတာတလနီးပါးရှိနေပါပြီ။အခန်းလေးကဟောင်းနှမ်းနေပြီးမိုးရွာတဲ့အခါနယံကနေစိတ်ထွက်လာတဲ့ရင်းကြီးနှံတွေကနှာခေါင်းထဲမှာတော့ဆွဲလို့နေပါတယ်။ဒီနေရာမှာသူမကိုဘယ်သူမှဆီယာမလို့မခေါ်ကြသလိုသူမကိုယ်တိုင်ကလည်းဘယ်သူနဲ့မှစကားမပြောဘဲအခန်းအပြင်ဘက်ကိုတော့အရေးကြီးမှသာထွက်လိမ့်ရှိပါတယ်။ တနေ့ညနေခင်းမှာတော့သူမရဲ့ဖုန်းထဲကို message တစ်ခုဝင်လို့လာပါတယ်။သူမကြည့်လိုက်တော့ပသိမ်ကထွက်လာကြတဲ့ကစိန်ကားခဲ့တဲ့သူမရဲ့ခင်မောကိုနိုင်စီကဖြစ်နေပါတယ်။စိတ်ထဲမှာတော့ဘာဖြစ်ပြန်ပြီလဲဆိုတဲ့စိုးရိမ်စိတ်ကလေးဖြစ်ပေါ်လာပါတယ်။ Messenger က message ပေါက်ကိုနှိပ်ပြီးဖွင့်ကြည့်လိုက်တဲ့အခါမှာတော့ နင်းဘယ်မှာပုံနေလဲဆိုတာငါပြီးတယ်နော်နင်းကြောင့်ငါတက်ထဲမှာအချုပ်10ရက်တောင်ကြာခံလိုက်ရတယ်ငါအဖေကလည်းနင်းကိုလုံးဝခွင့်မလွတ်ဘူးနင်းအခုချက်ချင်းအလုပ်ပြန်ဝင်မဝင်ရင်နင်းအမိပါဒုက္ခရောက်သွားမယ်
အဲ့ဒီတော့မှငါ့ကိုအပြစ်ဒါမတင်နဲ့ စာသားတွေကိုပတ်ရင်သူသူခင်ရဲ့လက်ချောင်းလေးတွေတုံရီလို့လာပါတယ်သူမကြောင့်ခင်မုန်းဖြစ်သူပြစ်ပေးခံရတဲ့အတွက်စိတ်မကောင်းဖြစ်မိပေမဲ့သူမရဲ့မိခင်ကိုပါဒဇာကန်လို့ချင်းချောက်လာတာကတော့သူမရဲ့နှလုံးသားကိုပိုပြီးနာကျင်စေပါတယ်ကိုနိုင်ဟာသူမချစ်ခဲ့တဲ့သူမရဲ့ခင်မုန်းမဟုတ်တော့ပဲအမိတ်နာခံယုံတက်တက်သာသိတဲ့ဆက်ရုပ်တရုပ်ဖြစ်နေပြီဆိုတာသူမကောင်းကောင်းသိလိုက်ပါပြီနောက်တစ်ပတ်အကြာမှာတော့သူမရဲ့ဒေါ်လေးဖြစ်သူစီကနေဖုန်းထက်မှန်ဝင်ရောက်လာပါတယ် တူသမီးလေးသမီးရောက်ကမကြီးရွာကိုရောက်လာတယ်သမီးကိုမေးနေတယ်သူနဲ့သူစစ်တိုင်းတွေလည်းပါလာတယ်သမီးအမေကိုလည်းစစ်ဆေးသွားသေးတယ်သူတို့စစ်ဆေးပြီးကြတဲ့ကသမီးအမေစိတ်ကတိတ်မမှန်တော့ဘူးအိမ်ထဲမှာပဲတုံတုံကြီးနဲ့ဘသူ့ကိုမှလည်းမကြည့်ရတော့ဘူးကလေးတွေလည်းကြောက်နေကြတယ်သမီးရဲ့ သူသူခင်တယောက်ဖုန်းကင်ထားရင်းနဲ့ပဲအသက်ရှူရက်မတက်ခံစားလိုက်ရပါတယ် ဒေါ်လေးအခုလွန်တော့စေတော့အမီနဲ့ကလေးနှစ်ယောက်ကိုဒေါ်လေးပဲစောင့်ရှောက်ပေးထားပါနော်တမီးသူတို့ကိုရအောင်လာခေါ်မမယ် အတော်လုံးသူနဲ့ဖုန်းပြောပြီးသူသူခင်ရဲ့စိတ်ထဲမှာတော့သူမရဲ့စီရီယံခံယူချက်ကြောင့်မိခင်အိုကြီးစိတ်ဒဏ်ရာခံစားသွားရတယ်ဆိုတဲ့အသည့်ကသူမကိုသူမအပြစ်ရှိတယ်လို့ခံစားလာရပါတော့တယ်အဲ့ဒီနေ့ကစလို့သူမအလုပ်ပြန်ဝင်လိုက်ရင်အားလုံးအဆင်ပြေသွားမလားမတရားမှုကိုအသာတကြီးလက်ခံရတော့မလားဆိုတဲ့အတွေးပေါင်းစုံနဲ့အိမ်မပျော်တဲ့ညတွေများလာခဲ့ပါတယ်ဒါပြင်အခန်းအပြင်ဘက်ကခွဲဟောင်းတန်ကြားတိုင်းလဲငါ့ကိုများဖမ်းဖို့လာတာလားဆိုတဲ့အတွေးနဲ့ရှင်တထိတ်ထိတ်ဖြစ်နေရပါတယ်ရန်နေကြမိုးပွဲပွဲရောင်နေတဲ့နေ့တစ်နေ့မှာသူမစီကိုပါဆယ်တုတ်တထုပ်ရောက်လာပါတယ်သူမအလုံးကိုတုံလှုပ်သွားခဲ့ပါတယ်သူမဒီမှာရှိနေတာဘယ်သူ့ကိုမှပြောပြထားတာမဟုတ်ပါဘူးအဲ့ဒီလိုနဲ့ပါဆယ်တုတ်ကိုဖွင့်ကြည့်လိုက်တဲ့အခါမှာတော့အထုပ်ထဲမှာရှိနေတာကသူမမျော်လင့်မထားတဲ့ကွာရှင်းစာချုပ်နဲ့အတူစာတော်လေးတစ်ခုဖြစ်နေပါတယ်စာချုပ်ပေါ်မှာကိုနိုင်ရဲ့လက်မှတ်ကပြက်ပြက်သားသားပါရှိလို့နေပါတယ်အတူကပ်ပါလာတဲ့စာရွက်ခေါက်လေးထဲမှာတော့ နင်းနဲ့ငါခုကစားပြီးပါမမပတ်သက်တော့နင်းလန်းကိုနေရှငါလန်းငါသွားမယ်နင်းကြောင့်ငါဘဝနောက်ထပ်အထိကိမ့်မခံနိုင်တော့ဘူး သူသူခင်ဟာစာချုပ်ကိုကြည့်ရင်အတန်တိတ်ရှိုက်ကြီးတငင်ငိုလိုက်မိပါတယ်သူမဆုံးရှုံးလိုက်ရတာကအလောက်ကိုင်းတယ်မကပဲ9နှစ်တာတိဆောက်ခဲ့တဲ့အိမ်တော်ရင်းနဲ့ဘဝတစ်ခုလုံးဖြစ်နေပါတယ်ဟိုဆိုတာကကိုနိုင်တို့ကသူမရဲ့လိပ်စာကိုသိနေတာပါသူမအချိန်ဆွဲပြီးမနေနိုင်တော့ပါဒီကနေအမြန်ဆုံးပြောင်းဖို့နီလန်းရှာရတော့မယ်ဆိုတာကိုသူမကောင်းကောင်းကြီးသိလိုက်ပါတယ်အဲဒီနောက်သူသူခင်တယောက်ထိုင်းရောက်နေတဲ့တငယ်ချင်းတယောက်နဲ့အဆက်အသွယ်ပြန်ရကမိသားစုလိုက်မဲဆောက်ကိုသွားဖို့စီစဉ်ရပါတော့တယ်တငယ်ချင်းဖြစ်သူကလည်းဘန်ကောက်မှာအလုပ်လုပ်ကိုင်နေသူဖြစ်တာကြောင့်ကိုယ်တိုင်ကိုယ်ကျကူညီပေးဖို့အခက်အခဲတွေကရှိနေပြန်ပါတယ် တနေချင်းမဲဆောက်မှာတော့ငါတနေချင်းတယောက်ရှိတယ်သူကတစင်ပွဲစားနဲ့အောက်လန်းကနေတော့ကူရမှာပေါ့နော်ကန်းကိုကတော့ရှိတယ်ငါနင်းကိုသူဖုန်းနံပါတ်ပေးမယ်လေငါကတော့ဘန်ကောက်မှာဆိုတော့ကိုယ်တိုင်လာခွန်ဖို့ဆိုတာအဆင်မပြေဘူးပတ်စံကိစ္စတွေကတော့ကောင်းတဲ့ထဲမနေနဲ့အဆင်မပြေရင်ပြောငါတတ်နိုင်တာတော့ကူညီပေးမယ် ကြည်သူပါတကယ်ချင်းရဲ့ငါသူ့ကိုမြောက်ပရီရောက်မှပဲဆက်သွယ်လိုက်မယ်ကလေးနဲ့မေရီကတော့ဒီညနေရောက်မယ်မနက်ဖြန်မနက်မြောက်လီကားလက်မဲ့တော့ဖြတ်ထားပြီးပြီ ည9နာရီလောက်မှာမိခင်ကလေးနှစ်ယောက်နဲ့အတူဒေါ်လေးပါလိုက်ပါလာတာကြောင့်နုနုခင်တယောက်အားတက်လို့တွားရပါတယ် ဟဲဒေါ်လေးပါလိုက်လာတာကိုဝမ်းတာလိုက်တာဒေါ်လေးရဲ့ကျေးဇူးတက်ပါတယ် သူသူခင်တယောက်မျက်ရည်လေးစမ်းစမ်းနဲ့ပြောဆိုလိုက်ပါတယ် အေးသမီးလေးပထမတော့အိမ်ကအငယ်ကောင်တွေပဲလိုက်ဖို့ခိုင်းလိုက်မလို့ကလေးတွေနဲ့ဆိုတော့စိတ်မချလို့သမီးရေအမကလည်းနေကတိတ်ကောင်းတာမဟုတ်ဘူးမနက်တန်အဝေးပြေးကားဒိတ်ထိလိုက်ပို့ပေးမယ်လေ သားနဲ့သမီးပြီးတော့မိခင်ရဲ့ပင်မနွမ်းနယ်နေတဲ့ပုံကိုကြည့်ပြီးသူသူခင်တယောက်မျက်ရည်မစင်နိုင်ပဲငိုချလိုက်မိပါတော့တယ်ခဏကြာတော့သူမရဲ့မျက်ဝန်းထဲမှာမျက်ရည်တွေပျောက်ကွယ်သွားပြီးအသက်ရှင်သန်ရေးအတွက်ရုန်းကန်လိုစိတ်တွေသာအစားထိုးဝင်လာပါတော့တယ်